အားလုံးပဲမင်္ဂလာပါကျွန်တော်ဒီကနေ့မှာတော့canon ပေါ့နော် G series 2010 G3010 တွေကာလာမမှန်ရင်ဘယ်လိုဖြည့်ရှင်းရမလဲဆိုတော့ကိုပြောပြပေးသွားမှာဖြစ်ပါတယ်ပြီးတော့ကျွန်တော် PC နဲ့မပါဘဲနဲ့ပေါ့နော် PC မပါဘဲနဲ့နော်ဆေးချက်ဘယ်လိုလုပ်ရမလဲ power influx ဘယ်လိုလုပ်ရမလဲဆိုတာကိုဒီဗီဒီယိုမှာဒေရှာလေးပြောပြပေးသွားမှာဖြစ်ပါတယ်စောင့်ကြည့်ပေးဖို့ကျွန်တော်တိုက်တွန်းလိုပါတယ်ကဲနော်ဆေးချက်လုပ်တော့မယ်ဆိုရင်ကျွန်တော်ဒီပေါ်မှာဒီပုံလေးပေါ့နော်ဒီဟာလေးကိုနှိပ်ပေးရမယ်โอเคပုံမှာဒီပုံစံလေးပေါ်လာပြီဆိုမှဒီမှာပေါ့နော်သူက setting တွေအများကြီးရှိတယ်ဒီထဲမှာ setting ပုံလေးအဲ့ဒီအောက်မှာသူကနံပါတ်တွေအများကြီးရှိတယ်နံပါတ်1ပေါ့နော်ကျွန်တော်ကနော်10လုံးမှာဖြစ်တဲ့အတွက်ကြောင့်နံပါတ်1ပဲရွေးပြီးသားပဲပြီးရင်တော့အောက်က black ပုံလေးကိုနှိပ်ပေးအောင်နော်ကျွန်တော်နော်10ချက်တူရစားထုတ်နေပြီဖြစ်ပါတယ်ဒီမှာဆိုရင်တော့ကျွန်တော်ကလာ2ယောက်ပဲပါတယ်ကျန်တဲ့ယောက်တွေပြောင်းနေတည်ရပေါ့နော်ဒါဆိုရင်ဘယ်လိုပြင်ရှင်းအောင်လဲဆိုရင်တော့ကျွန်တော်တို့ကစီးလိုက်လားမလိုက်လားကျွန်တော်ဆက်ဖွင့်ပြီးတော့တစ်ချက်ကြည့်ပေးရမယ်โอเคဒီမှာဆိုရင်လည်းကျွန်တော်ပိုက်မှာပေါ့နော်စီးလူနေတာတွေ့နေရတယ်ဒီမှာဆိုရင်2ယောက်ကလုံးဝပြောင်းနေသေးတယ်အပြောင်းနဲ့အနက်ပဲပေါ့နော်ကျွန်တော်ဒီကျန်တဲ့ယောက်တွေကကတ်တွေထဲမှာရှိတဲ့စီးတွေနဲ့ထွက်နေတာဖြစ်တယ်โอเคဒီလိုမျိုးစီးလုံးဝခံနေပြီဆိုရင်ဘယ်လိုပြင်ရမလဲဆိုတော့ကျွန်တော် power influx အရင်လုံးလုပ်ပေးရမယ်ပေါ့နော်ဟပ်ပိတ်တာမျိုးမဟုတ်ရင်ကျွန်တော် power influx ကိုတစ်ချိန်လုပ်ပေးရမယ် power influx လုပ်တော့မယ်ဆိုရင်စောနာအတိုင်းလေးပဲကျွန်တော် setting ပုံလေးကိုဘော setting ပုံလေးကိုနှိပ်ပြီးဘော setting ပုံလေးကိုတစ်ချက်နှိပ်ပြီးပြီးတော့ရင်အပေါ်မှာဒီမှာဒီပုံစံလေးပြလိုက်မယ်သူကရိုးရိုး copy လို့မဟုတ်ဘဲနဲ့အပေါ်မှာ setting ပုံလေးပါလာတယ်ကျွန်တော်ဒီလိုပုံလေးပါလာပြီဆိုရင်သူက setting ပိုင်းဆိုင်ရာကိုလုပ်ပြီးတော့မှဖြစ်တယ်တော့ပြောမယ်ဆိုmaintainရပါတော့ဒီပုံလေးရလာပြီဆိုရင်ပြီးတော့ရင်ကျွန်တော်နံပါတ်ရွေးပေးရမယ်ကျွန်တော် power influx ကနံပါတ်10ဖြစ်တဲ့အတွက်ကြောင့်နံပါတ်10ကိုရွေးပေးရမယ်အပေါင်းပုံလေးနဲ့ပဲ10ကိုရအောင်နှိပ်သွားမယ်โอเคနံပါတ်10ရောက်ပြီဆိုရင်ကျွန်တော် black button လေးကိုနှိပ်ပေးရမှာဖြစ်တယ်ဒါဆိုရင်တော့ကျွန်တော် power influx ဆက်လုပ်ပြီးဖြစ်ပါတယ်power influx ကကျွန်တော်အချိန်တိုင်းတာနေငယ်ကြာတာဖြစ်တဲ့အတွက်ကြောင့်ဒီဗီဒီယိုလေးကိုနည်းနည်း skip လိုက်မယ်ဒါဆိုရင်တော့ power influx ပြီးသွားပြီဖြစ်ပါတယ်ကျွန်တော်ပြီးသွားရင်ကျွန်တော်အောက်က save byte ကိုတစ်ချက်စစ်ကြည့်မယ်ဒီမှာဆိုရင်လည်း sonar ထက် color ဘူးဖြစ်သွားပြီပေါ့နော်ဂျိုးလေးမှာအကုန်လုံး byte ဒီမှာအကုန်လုံး save ပြည့်သွားပြီ sonar ဆိုရင်ကျွန်တော်တို့လေခုပြောပေါ့နော် byte ဒီမှာအလုံး save ပြတ်နေတာကိုတွေ့ရတယ်အဲဒါကြောင့်ကျွန်တော် save မလိုက်နေတာဖြစ်တယ်အခုတော့ power influx တစ်ခါလုပ်ပြီးတော့ဗောနော်အကုန်လုံးဆေးလိုက်လာတာကိုတွေ့ရတယ်ကျွန်တော်နော်ဆက်ချက်တစ်ခါလောက်လုပ်ကြည့်မယ်တော့ဒီလိုဆေးလုံးဝပြတ်သွားတဲ့အခါမျိုးကြရင်ဘယ်လို error မျိုးလိုက်တယ်လဲဆိုတော့ကျွန်တော် P08 ကနောက်ကလိုက်လာတတ်တယ်ဒီကျွန်တော်နော်တဲ့ဒီရလောက်ထုတ်ကြည့်အောင် okay ပြတ်ပေါ်တော့ဒီမှာဆိုရင်တော့ကျွန်တော်တို့အားလုံးပြည့်သွားပြီဖြစ်ပါတယ်ဒါတော့ကျွန်တော်ကတော့ဆေးမမှန်ရင်ဘယ်လိုဖြေရမလဲဆိုတော့ပြောပြပေးသွားတာဖြစ်ပါတယ်ကျွန်တော် PC မပါဘဲနဲ့ power influx လုပ်ခြင်းကိုတခါလေးတွေ့ပြောပေးသွားတာဖြစ်ပါတယ်အားလုံးပဲဆင်ပြေကြပါစေကျွန်တော်ရဲ့ဗီဒီယိုလေးကို channel တက်တယ်ဆိုရင်ကျွန်တော်ရဲ့ channel ကို like and subscribe နဲ့အားပေးခဲ့ကြပါအားလုံးကိုကျေးဇူးတင်ပါတယ်